ဒီတစ်ခါအလှည့်ကြတာကတော့စောင်းမနဲ့ခင်းနဲ့ပြိုင်လှပနေတဲ့မုံညင်းဖူးလေးတွေပါရှင်။ ND channel ကနေပြန်လဲကြိုးဆိုလိုက်ပါတယ်။အခုလိုအေးအေးပိုတဲ့စောင်းမနဲ့ခင်းနေဆိုမနေ့စာကိုမုံညင်းပေါင်းလို့ဟင်းတုတ်တို့လို့အငွေ1000တောင်အပေါင်းလေးတွေစားဂျုံမြစ်ကလေးကိုက်ပြီးရင်းနှီးချမ်းလေးမှုတ်တော့ရတဲ့အရာသားလေးကိုတောင်းတမိတယ်လေ။မုံညင်းပေါင်းကတကယ်တော့အရင်ရိုးရှင်းလွယ်ကူတဲ့ကြေးလက်အစားအစာတစ်ခုပါ။မုံညင်းခူးတဲ့အချိန်အလှရှုပ်နေတဲ့အခါမှာလှုပ်ရှားလိုက်ကြတာဟာပါ။မုံညင်းဖူးရဲ့စံမှုန့်ရဲ့စားအချုံမုံလောက်ပဲထည့်ပြီးပေါင်းလိုက်တဲ့အခါအရန်ကိုလွယ်ကူမြန်ဆန်ပြီးအရသာရှိတဲ့စားစရာတစ်မျိုးဖြစ်နေတာကြောင့်ပါဒေတာအလိုက်အကြိုက်ပုံမူတည်ပြီးထပ်ပြေကြတာတွေကတော့ပဇွန်ကြောင်မုံတို့စိမ့်စားငပီတို့ပဲပုတ်ထောင်တို့ငံပြာရီတို့လိုအရသာလေးပင်နာမျိုးတစ်ခုခုနဲ့ခရမ်းကျင်သေးနဲ့တွဲထည့်တတ်ကြပါသေးတယ်ဒါလို့ဆိုရင်တော့အရသာကပိုပြည့်စုံသွားတယ်လေမှုတို့အသားတို့လည်းရောထည့်တတ်ကြပါသေးတယ်ဒီဗီဒီယိုထဲမှာတော့ဘိတ်ကစိမ့်စားငပီလေးနဲ့ရခရမ်းကျင်သေးရဲ့ထည့်ပြီးပေါင်းမှာဖြစ်ပါတယ်ဘိတ်ငပီကအနံ့လည်းတော်တော်ကောင်းပါတယ်ငပိငံပြားရီပဲပုတ်ထောင်စားတာတွေကိုမကြိုက်ရင်တော့စားအချုံမုံလေးနဲ့ပဲပေါင်းလဲစားကောင်းနေတာပါပဲရှင်ဒီကအင်္ဂလိပ်ချင်းရဲ့အခင်းမှာမုံညင်းမှုတွေခူးနေကြတာပါမုံညင်းပေါင်းလိုမျိုးမုံညင်းရဲ့အရာသာကိုပဲအတိတ်ကထားတဲ့အစားအစာမျိုးမှာကမုံညင်းရဲ့လက်ဆက်မှုကအရေးကြီးဆုံးပါသူတို့ကတော့ဒီနံတိုင်းကိုသွင်းဖို့ခူးနေကြတာပါထုံးစံအတိုင်းကြိုက်တဲ့လောက်လာခူးဖို့ခေါ်နေတာနဲ့မုံညင်းမောင်းပေါင်းမှုအရွက်နဲ့အဖူးမျှပြီးတော့ခူးယူလာခဲ့ပါတယ်ကျန်ရောက်တဲ့အခါစီးကြောပြီးရေစစ်ထားလိုက်ပါတယ်ပြီးတော့မုံညင်းပေါင်းမှုအရေးကြီးတဲ့ငပြောရွက်ကလေးကိုသွားခုတ်ပြီးတော့ရေစေးအချောက်ခံအသင့်ပြင်ထားပါတယ်ငပြောရွက်နဲ့ထည့်ပြီးပေါင်းတဲ့မုံညင်းမောင်းအမြန်ကတကယ်ကိုမှုရသိတယ်မောင်လားမုံညင်းတွေကိုပေါင်းမှုအနေတော်ရုံတင်ထားပါမယ်ရှင်ထိတ်အညော်မိုင်းလေးတွေကြည့်ပဲမို့အယိုးနှုတ်တွေကိုတသက်ချိုးမထည့်တော့ပဲဒီလိုမျိုးအခက်လိုက်ကလေးတွေပဲထားပါတယ်အဲ့လိုအညော်အခက်ကလေးတွေကြီးပဲစီရီထည့်ပေါင်းထားပြီးမှထုတ်ထားတဲ့ငပြောဘက်ကလေးကိုဖွင့်ပြီးမုံညင်းအခက်လိုက်ကလေးယူစားရတဲ့အရာသားလေးကြေးလက်ဆန်ဆန်စားကျင်စရာတစ်မျိုးပဲကောင်းပါတယ်ပထမဆုံးစက်တံပြူနဲ့ဂျင်းကိုညက်နေအောင်အနှစ်တိုက်ထားပါတယ်ကြိုက်တဲ့သူတွေအတွက်တော့စက်တံပြူနဲ့ဂျင်းကိုမုံညင်းမောင်းလေးမှာထည့်ပေါင်းလိုက်ရင်ထွက်လာတဲ့အနံ့ကအရန်ကိုမွေးရတာပါနောက်ထပ်ခရမ်းကျင်သီးလေးတွေကိုပါပါလှီးထားလိုက်ပါတယ်မုံညင်းကအချိုးရဲ့ငပိရဲ့ပေါင်းလိုက်တဲ့အခါခရမ်းကျင်သီးနဲ့အရန်လိုက်ဖက်သွားပါတယ်ပြီးရင်စမ်းမုံအစိမ်းကိုအရင်ထည့်ပါတယ်စိမ်းစားငပိစားအချိုးမုံ၃မျိုးကိုရေဖြော်ထားတာလေးပါဂျင်းကျက်သွန်ပြူအနှစ်တိုက်ထားတာလေးကိုရေဖြော်ထားတာထည့်ပါတယ်။ပဲစီထမင်းစားကြောင်းတစ်စုံစာလောက်ထည့်ပါတယ်။ရေအေးနဲ့ထည့်ပြီးတော့ငွေကြည့်ပါတယ်။အရေးထွက်လာမဲ့ခရမ်းကျင်သီးတွေကိုထည့်ပြီးမှပဲရေကိုလိုတလောက်လေးပဲနည်းနည်းချင်းစီထည့်ပြီးမှွေသွားလိုက်ပါတယ်။နောက်ဆုံးမုံနစ်လေးဒီအနေထားရတဲ့အထိမှွေထားလိုက်ပါတယ်။ဒါကလုံးဝရေမပါတဲ့6တွေ့နေတဲ့မုံညင်းဘူးနဲ့နေဖို့ဆိုရင်ဒီလိုမျိုးမုံနစ်ကိုအရင်ဖြောပါတယ်ပြီးမှမုံညင်းဘူးတွေနဲ့နေပေးလိုက်တာပါမုံနစ်ထဲမှာအရသာအပေါက်အငန်းအားလုံးတညီတည်းပျော်ဝဲနှံ့စက်နေတာသိကြတဲ့နည်းပါမုံနစ်နယ်ပြီးအပြည့်အကျဲကဒီလိုနေထားလေးပါနော်နောက်တစ်မျိုးကတော့အလွယ်နည်းပါမုံညင်းရစေးထားတာရေအကုန်မစင်သေးခင်ရေစုံနေတော့မှပဲနေမယ်ဆိုရင်ဒီနည်းကိုသုံးပါတယ်မုံညစ်တက်ဖြောထည့်ရင်မုံညင်းမှာပါတဲ့ရေကြောင်ပိုပျော်သွားနိုင်လို့အရွက်ထဲမှာပဲတခါရဲဆန်မုံစားအချုံမုံပဲစီနေနေရဲ့ဂျင်းစက်တံပြူအနှစ်တိုက်ထားတဲ့အရေးရဲ့ခရမ်းကျင်သီးတွေရဲ့စိမ်းစားငပိဖြော်ထားတဲ့ပေါ်ရည်လေးရဲ့အဲ့ဒါတွေအားလုံးကိုတခါရဲအကုန်ချဲ့ပြီးတော့နေလိုက်ပါတယ်မုံညင်းရမှာရေဘလောက်ကြံလဲဆိုတာကိုမူကြည့်ပြီးမှရေလိုသေးရင်ရေအေးလိုတလောက်ထပ်ထည့်ပြီးနေရပါတယ်ဒါကပေါင်းဖို့အတွက်စကားပါစကားထဲမှာငပြောရက်တွေကိုဘေးနံရံတွေပါအုံမိတဲ့အထိခင်းပေးထားလိုက်ပါတယ်မုံညင်းအခက်လေးတွေကိုဗီတာမင်စီထည့်ထားတာပါကျက်တဲ့အခါယူရတာလွယ်တဲ့အပြင်စားခြင်းစပွဲပိုကောင်းလို့ပါ
မုံညင်းအပြည့်ကျင်းလေးကဒီအနေထားပါနော်ဒါဆိုရင်မုံညင်းပေါင်းမုံသားလေးကပျော့ပြင်းနေတာမျိုးမုံသားအပိုင်းပိုင်းဖွာပြီးတော့ပတ်ကြားအပ်နေတဲ့ဟာမျိုးအဲ့ဒါမျိုးတွေမဖြစ်တော့ပဲစီစီတွဲတွဲလေးနဲ့နူးညံ့နေမှာပါအရင်ဆုံးရင်းနှွေးအိုးကိုစူအောင်ကြိုတင်ထားပြီးတော့မှရင်းနှွေးစူမှသာပေါင်းစကားကိုအပေါ်ကနေတင်ပေးသင့်ပါတယ်အဖုံးအုပ်ပြီးမိနစ်30ပေါင်းထားပြီးဖို့လိုပါတယ်ရှင်ဒီအချိန်မှာကျူးမြင့်လေးသွားနှုတ်ပြီးတော့ရေစင်အောင်ဆေးထားလိုက်ပါတယ်ကျူးဘူးလေးကနေပွင့်လာတယ်ကျူးပန်းလုံးလုံးလေးကအရန်လှလို့မုံပြင်းတဲ့အခါအလှဆင်မှုထည့်သုံးပါမယ်နော်မိနစ်30ရှိသွားပါပြီအငွေထောင်းထောင်းမုံညင်းပေါင်းရပါပြီမပြောဘဲနဲ့မုံညင်းပေါင်းထားလို့ထွက်လာတဲ့အနံလေးကပြောမပြတတ်အောင်ကိုမှုရတာနော်မုံညင်းရိုးတဲ့ကြီးတွေကလည်းနှုတ်ဖက်နေတာဆိုတော့မိနစ်30ပေါင်းရုံနဲ့အေးဆက်နေပါပြီမုံနှစ်သားလေးကလည်းဒီလိုစီးစီးပိုင်ပိုင်တွဲတွဲလေးပါပဲစီထည့်နေထားခဲ့လို့လေရှာပေါ်မှာပိုးပြီးနူးညံ့အိတ်ထွေးနေပါတယ်စီကိုသုံးတတ်တဲ့စီကြက်ရထည့်လို့ရပါတယ်နော်မုံညင်းငယ်ပိုင်ရှင်အိမ်ကြီးချင်းကိုသွားပြီးဖို့အတွက်တစ်သားပကံကြီးလေးမှာထည့်ပြနေတာပါဇွန်နဲ့စားရလွယ်အောင်ကက်ကြီးလေးနဲ့တခါလေးဖြတ်ထည့်ပေးလိုက်ပါတယ်အပေါ်ကနေစက်တံပြူကြော်လေးရဲ့ငရုတ်သီးစီချက်လောက်ထားတာလေးတွေကိုတခါလေးထည့်ပေးလိုက်ပါတယ်စက်တံပြူကြော်မှုမွေးကြွလေးရဲ့ငရုတ်သီးစီချက်ဆက်ဆက်လေးကိုပါရောမှွေပြီးစားလိုက်ရင်တော့မုံညင်းပေါင်းချိုချိုစိမ့်စိမ့်လေးနဲ့အရန်ကိုလိုက်ဖက်ပါတယ်တွဲစားဖို့အတွက်နနမင်းနဲ့ဂျူးမြစ်ကိုဘေးကနေထည့်ပြီးဂျူးပန်းလုံးလုံးလေးနဲ့အလှဆင်လိုက်ပါတယ်အခုတပတ်အန်တီရဲ့ channel ကနေစောင်းမနဲ့ခင်းနဲ့အလိုက်ဖက်ဆုံးမုံညင်းမောင်စီစီအီအီလေးကိုတင်ဆက်လိုက်ပါပြီနော်နောက်ထပ်လည်းတမူထိုးကြတဲ့ဗီဒီယိုတစ်လေးတွေလာအောင်မမို့ channel လေးကို subscribe လုပ်ထားပေးပါအောင်ရှင်နောက်တစ်ပတ်တောက်ကြညမှာပြန်ဆုံကြမယ်လေ